te quiere. So so wa ha wo ai ngwe lein na ha wo bo no a sa sou pya pyo pya bi me mne nya long ga mne nya wa 12 nai jor law ma bo no a lo ai ma pyo lo facebook tong nei de chei ma ai chano ne ayan yin ni de mi chi na a ma yi ya nei pyo ma ko sa ga la pyo bo no tu ne le ayan yin ni ba de phone nei le pyo ma pyo ai a ma account wa nei pyo ma sa ga la pyo yi ni ma le de a ma o to khu law ku ji bi bo no ဟိုသူပစံချီရှင်လို့တဲ့ပစံလို့လို့ရဲဆိုတော့ကိုကလည်းစဉ်းစားတော့အဲ့မားတကယ်လဲဟိုအပြင်မှာ तू ကဟိုလုပ်ငန်းကြီးကြီးလဲလုပ်နေအဆင်လဲပြည်လေးပေါ့နော်ဒါပေမဲ့ तू ကဟိုသူ့အမျိုးသားမသိစင်နဲ့တဲ့तू ငွေကြီးအသုံးလို့လို့ပါပေါ့နော်အဲ့သူ့ရဲ့မောင်ဝန်ခွဲရိုက်မှုဖြစ်လို့ဆိုမှရန်ကုန်ကိုတဲ့အဲ့ဒါကိုလွှဲပေးပါပေါ့အဲ့အကောင့်ဆိုတာဘာအကောင့်နံပါတ်ကိုပေးခဲ့တာတကယ်တမ်းကအဲ့ဒါအဲ့အမမဟုတ်ဘူးသူကသူ့အကောင့်ကိုဟက်ခံရတဲ့ခါကျတော့ကျွန်တော်လည်းစဉ်းစားတာပေါ့နော်ဒီညတကောင်ကြီးပေါ့နော်စကားပြောတာကြီးကလည်းဟိုခါတိုင်းအမပြောတဲ့ပုံစံမျိုးနဲ့မတူဘူးပေါ့နော်မတူတဲ့ခါကျတော့အဲ့ဒါနဲ့ငွားတဲ့မနှက်ဖြန်ကြရင်နဲ့ဟိုငွေ3သိန်းလွှဲပေးပါတဲ့ရန်ကုန်ကိုလွှဲပေးပါတဲ့အဲ့လိုပြောတာပြောတဲ့ခါကျတော့ဟိုဘယ်အကောင့်ကိုလွှဲပေးရမလဲပေါ့ဘယ်ဘဏ်အကောင့်ကိုလွှဲပေးရမလဲဆိုတော့အေယာဝတီဘဏ်အကောင့်ကိုလွှဲပေးပါတဲ့ဒီကြော်စင်မိုးဆိုတဲ့ AR ဘဏ်အကောင့်ကိုပေါ့နော် ATM ကပ်နေမှာအဲ့ဘဏ်အကောင့်ကိုလွှဲပေးပါတဲ့3သိန်းနဲ့ဆိုတော့ဘယ်ချိန်လွှဲပေးမလဲဆိုတော့ကျွန်တော်မနှက်ဖြန်ကြာရင်လို့ဘဏ်ဖွင့်တဲ့ချိန်ကြာရင်လွှဲပေးမယ်လို့ဆိုပြီးတော့အနဲ့ပြောလိုက်တာအနဲ့ဟုတ်ပြီတဲ့ဘသူ့ဟိုမှာလည်းမသိစင်နဲ့နော်တဲ့ဆိုတော့ကျွန်တော်လည်းညတကောင်ဖုန်းဆက်မလို့ဆိုတော့ဟိုဘသူ့မှာမသိစင်နဲ့ဆိုတော့ကိုကလည်းအမပြောတယ်လို့ပဲထင်တာပေါ့နော်ထင်တဲ့ခါကျတော့ဟုတ်ကဲ့ပါမားလို့စိတ်ချပါလို့မသိစေဘူးလို့သူလုံးဝမသိစေရပါဘူးလို့ရတယ်လို့မနှက်ဖြန်ဘဏ်ဖွင့်တာနဲ့လွှဲပေးမယ်လို့ဆိုပြီးတော့အဲ့ဒါနဲ့ညနဲ့အဲ့ဒါနဲ့အိတ်သွားတာပေါ့အိတ်သွားတော့မနဲ့ရောက်တဲ့ခါကျတော့လေကိုကဟိုအမျိုးသားအလုပ်တွေရှုပ်တဲ့ခါကျတော့သူ့အလုပ်တွေဟိုသွားနေရနဲ့အဲ့ဒီကို9နာရီဆိုတာမလွဲပြစ်ဘူးဘန်ဖွင့်တာနဲ့မလွဲပြစ်ဘူးမလွဲပြစ်ဘဲနဲ့ကျွန်တော်တို့အမျိုးသားအလုပ်ပြီးလို့ဟိုပြန်မယ်ဆိုမှပေါ့နော်ပြန်လာမှအဲ့ဒီဟိုကျွဲစက္ကန်နာက AR ဘန်ကိုဝင်တာဝင်တဲ့ခါကျတော့ဝင်ပြီးမှအဲ့ရနဲ့လွှဲပေးရပေါ့အဲ့အကောင့်လွှဲပေးတာလွှဲပေးတော့ပတ်စာ3သိန်းလွှဲပြီးသွားတော့ကျွန်တော်လည်းအဲ့ဟိုခြလန်လေးကိုဓာတ်ပုံလေးပါရိုက်ရိုက်ပြီးမှအဲ့အမအကောင့်ကိုပြန်ပို့ပေးလိုက်တာပို့ပေးတဲ့ခါကျတော့အဲ့အချိန်မှာဟိုလိုင်းပေါ်မှာမရှိဘူးမရှိတဲ့ခါကျတော့ကျွန်တော်တို့ကအဲ့ရနေဘန်ကနေထွက်ခဲ့ပြီးတပြားလောက်ကြော်ခဲ့ပြီပေါ့နော်ဘန်လိုင်းပေါ်မှာမရှိတဲ့ခါကျတော့အားနဲ့ယောက်ျားပြောပို့ပြီးသွားပြီလားအင်းပို့ပြီးသွားပြီလို့ဟိုဟာလို့လိုင်းပေါ်မှာတော့မရှိဘူးလို့အမဟာလို့ဆိုတဲ့ခါကျတော့အဲ့ဆိုဖုန်းဆက်လိုက်လေတဲ့ဆိုတော့အားနဲ့ကျွန်တော်လည်းဖုန်းဆက်တာတချိန်လုံးကလည်းဖုန်းဆက်ပို့ရဟိုတတိလည်းမရအောင်အဲ့လိုလေပေါ့နော်သူလည်းအရေးကြီးလို့ပါလေကိုရေးကိုတာဆိုပြီးတော့အဲ့ဒါနဲ့ဖုန်းဆက်တဲ့ခါကျတော့အမလို့ဟွာလို့ကျွန်တော်ပတ်စံလွှဲပြီးသွားပြီနော်လို့ဆိုခါကျတော့ဟင်းဘာပတ်စံလဲတဲ့ဆိုတော့အမမနေ့ညကပြောတဲ့ဟာလေးလို့အမမဟုတ်ဘူးလားလို့ခုဖုန်းကင်တာဆိုဟုတ်တယ်လေးတဲ့ညီမလေးတဲ့အဲ့ဒါဘလို့ဖြစ်တာလဲတဲ့အမရဲ့တငယ်ချင်းကိုလည်းအဲ့လိုပဲလိန်တာတဲ့အမမဟုတ်ဘူးတဲ့အဲ့အမအကောင့်ကဟက်ခံရတာတဲ့အဲ့လိုပြောတဲ့ခါကျအနဲ့အာကျွန်တော်လည်းအရင်စိတ်ပူသွားပေါ့ညီမလေးတဲ့အခုဘယ်ချိန်ကလွှဲလိုက်တာလဲဆိုတော့ကျွန်တော်အခုပဲလွှဲခဲ့တာလို့ဘန်ကနေထွက်ခဲ့တာကြာသေးဘူးလို့ဆိုတဲ့ခါကျတော့ငါအဲ့ဆိုဘန်ကိုတော့ပြန်ပြောကြီးအမြန်တော့ပြန်ပြောကြီးတဲ့အမတငယ်ချင်းလည်းအဲ့လိုပဲခံရတာတဲ့အမဆိုပြီးတော့သူတို့လည်းထင်လို့ပေးတာပေါ့နော်အနဲ့ကျွန်တော်တို့လည်းအေယာရီဘန်ကိုပြန်သွားအဲ့ကျွဲစက္ကန်နာအေယာရီဘန်ကိုအမြန်ပြန်သွားပြီးတော့အကျိုးကြောင်းနေပေါ့နော်သူတို့ကဟိုဘက်ကတော့ဟိုလက်ခံလုပ်ပြီးသွားပြီပေါ့နော် upset လုပ်ပြီးသွားပြီဆိုတော့အဲ့နဲ့အကျိုးကြောင်းပြန်ပြောပြတဲ့ခါကျတော့ဘန်ကဟာလေးလည်းကုညီပေးချချပါတယ်အကုန်လုံးလည်းကျေးဇူးတင်ပါတယ်ကိုကဟိုမဟုတ်ရင်လည်းပတ်စံရှုံးတော့မှလေအဲ့ခါကျတော့အကုန်လုံးကကုညီပေးချတယ်အကုန်လုံးသူတို့အဲ့ဟိုဟာတွေကိုပြန်လုပ်တဲ့ပြီးတော့မှဟိုငွေလွှဲက900နဲ့အဲ့ပတ်စံ3သိန်းနဲ့ပြန်ပေးခဲ့တာပေါ့ဒီလိုပဲအဲ့လိုလိုပဲအကောင့်ဟက်ခံရလို့တဲ့ဆိုပြောပြခါကျတော့အဲ့နဲ့အဲ့အမကလည်းသူလည်းသူ့အကောင့်ကနေတင်ထားတယ်ကျွန်တော်ဒီကနေသူ့အထက်မှာကျတော့မရှိတော့ဘူးလေဖြတ်ကုန်တာကြီးတဲ့တိလားအခုပြောချင်တာကိုယ့်အကောင့်ကိုလေဟိုဘယ်လိုပြောမလဲလုံခြုံဒီထက်လုံခြုံအောင်ထားကြပေါ့နော်အခုဟိုကျွန်တော်အနေနဲ့ကျွန်တော်မိတ်ဆွေတွေပေါ့နော်ဥမာဟိုကျွန်တော်ပုံစံမျိုးနဲ့ကျွန်တော်အကောင့်လည်းဟက်ခံရမလားမဟက်ခံရလားဆိုတော့မသိဘူးပေါ့နော်ဒါကတော့ဟိုနီးပညာပိုင်းဆိုင်ရာတတ်တဲ့လူတွေအများကြီးရှိတဲ့ခါကျတော့ကိုယ့်အကောင့်လည်းဟက်ခံရနိုင်တဲ့အချိန်မျိုးပေါ့နော်အဲ့ခါကျတော့ဟိုကျွန်တော်အနေနဲ့ကျွန်တော်မိတ်ဆွေတွေရှိမှပတ်စံချီးလာတယ်ဟိုပတ်စံပို့ပေးပါလို့ချီးလာတယ်ဆိုလို့ရှိရင်လည်းမပို့ပေးပါနဲ့အဲလုံးဝလည်းမယုံကြပါနဲ့အချင်းချင်းပေါ့နော်ပတ်စံချီးရဲဆိုလို့ရှိရင်လည်းဖုန်းဆက်ပြီးမှပဲကိုအရေးကြီးတဲ့ဆိုရင်လည်းအဲ့လိုမျိုးပဲပြောကြပါစာရင်းနဲ့မပို့ကြပါနဲ့နော်မပို့ပဲနဲ့ဟိုကျွန်တော်အနေနဲ့ဟိုကျွန်တော်မိတ်ဆွေတွေရှိမှပတ်စံချီးရပေါ့နော်ကျွန်တော်ကချီးတဲ့ပုံစံမျိုးနဲ့ချီးလာရင်လည်းမယုံပါနဲ့ကျွန်တော်ဘသူ့ဥမာလည်းပတ်စံမချီးပါဘူးနော်ဟိုဘသူ့ဥမာလည်းမချီးပေးပါဘူးအဲ့လိုမျိုးပါပြီးတော့ကိုအကောင့်လည်းလုံခြုံအောင်ထားကြဖို့ပေါ့နော်အဲ့လိုမျိုးဟက်ခံရတာအဲ့အမကလည်းဟက်ခံရတာအဲ့လို
အဲ့မိကြီးနာအမအမအင်းကြီးတူဆိုတော့ကျွန်တော်လည်းဟိုဒီ Facebook ကနေပဲခင်တာတော်တော်ကိုရင်းနှီးပါတယ်အမသူလည်းပတ်စံရှိရဲ့အားကြောင့်ကိုကလည်းစဉ်းစားတာပေါ့နော်ဒါဖြစ်နိုင်လားမဖြစ်နိုင်လားဒါပေမဲ့ဩဟိုအမယောက်ျားမသိစင်နဲ့ဆိုအဲ့လိုမျိုးတွေ तू ကဟိုလူတယောက်အကြောင်းကို तू ကစုံစမ်းထားပြီးတော့လေဟက်ကာစုံစမ်းထားပြီးကို wallet ကိုအကုန်ဝင်ဝင်ပြီးတော့မှဟိုဘလူကပို့ပြီးရင်းနှီးတယ်လဲအရင်းနှီးတဲ့လူတွေကို तू အကုန်လုံးကိုလိုက်ပြီးမှချင်းကပ်ပြီးတော့မှအဲ့လိုလိမ့်တာဟိုလိမ့်တာပေါ့အခုကျတော့သူ့ရဲ့ဖုန်းနံပါတ်တွေပါလေပါတယ်အဲ့ဟိုအမတယောက်ကိုရန်ကုန်ကတယောက်ကိုလိမ့်သွားလဲဆိုတော့ဟာကျတော့ပါတယ်အဲ့ကြော်စင်မိုးဆိုမှာ ARD ဘဏ်အကောင့်မှာဖွင့်ထားသူ့ရဲ့ဘဏ်အကောင့်နံပါတ်လည်းပါတယ်ပေါ့နော်ကျွန်တော်ရှိမှရှိရဘဏ်အကောင့်နံပါတ်ကျွန်တော်ချက်လန်းကိုဓာတ်ပုံရိုက်ယူထားလိုက်တာကိုအဲ့ဆိုတော့ရှိရအဲ့ခါကျတော့ဟိုသူ့ရဲ့ဘဏ်အကောင့်ကိုသူ့ရဲ့ဘဏ်အကောင့်ကိုအခုဟိုအမတွေကတော့ yes scan တိုက်ပြီးမှစစ်ဆေးခိုင်းမဲ့တယ်နဲ yes scan နိုင်ပိတ်ခိုင်းမဲ့တယ်နဲဟိုအမတွေကတော့ရန်ကုန်ကဟာရတော့မရတော့ဘူးတဲ့သူ့ရဲ့ဖုန်းနံပါတ်တွေပိုင်းနဲ့သူကအမပြောတဲ့ပုံစံမျိုးနေနဲ့ပြောတာဒါပေမဲ့စကားပြောတာကြီးကကွဲနေတာပေါ့နော်ညတွေကနေဟိုဟိုစကားပြောပုံကအမပြောရတယ်လည်းမတူဘူးဒါပေမဲ့သူအရေးကြီးလို့ပဲနေမှာပါလေလို့ဆိုပြီးမှခရင်လောက်တာဒါကြောင့်မို့လို့ဟိုကိုကောင်ကိုလုံချုံအောင်ထားကြပါကျွန်တော်တို့အနေနဲ့ဟိုကျွန်တော်တို့အကောင့်တွေဟက်ခံရလို့ပတ်စံချီးတယ်ဘာညာဆိုလည်းမယုံကြပါနဲ့လို့မချီးပါဘူးလို့ဒီဟာ ARB ban ကိုလည်းကျေစုတင်ပါတယ်လို့နော်ပြန်ပြီးတော့အကုန်လုံးအဆင်ပြေအောင်လုပ်ပေးတဲ့အတွက်ဒီဟာလေးကိုအားလုံးသိအောင် share ပေးဟုတ်အားလုံးတည်အောင်ဝိုင်းပြီးမှ share ပေးကြပါလို့လူတိုင်းဟိုဟိုကိုလိုမျိုးအလိမ်မခံရအောင်ပေါ့နော်အားလုံးတည်အောင်ဝိုင်းပြီး share ပေးစေချင်ပါတယ်ဒါလေးကို